ရှင်မင်္ဂလာပါရှင်မင်္ဂလာပါပင်လုံးစားပြီးအက်ဒမင်သမီးရေဟုတ်ကဲ့ဆရာကြီးဒီမေးခွန်းရှင်ကတော့ဥဇော်လင်းထွေးပါဟုတ်ပြီ44နှစ်ပါဆရာကြီးအရွယ်ကောင်းနော်သမီးကြောက်ဖြူပါပါဟုတ်ပြီဟုတ်ပြီသူကကြတော့အစာရင်နဲ့လမ်းကြောင်းပါတဲ့အတပူ၅ခုထွက်လို့တဲ့ဖြတ်ထားပါတယ်တဲ့အဲ့ဒါဒါစီဒီလိုတော့အဲ့ဒါကျန်တက်တက်နာမည်တက်တက်ပြောတယ်နော်အတဘိုးတို့အတတိုးတို့ငါးမျက်စီတို့ကြက်နုတို့ကြာစုတို့ဆိုအတွင်း internet organ လည်းဖြစ်တတ်တယ်အပြည့်ရန်လည်းဖြစ်တတ်တယ်မြည်အဲ့ဒါဘာလို့ဆိုတော့စိတ်တို့ကောက်ချက်ချထားတာကောက်ချက်ပေါ့နော်အကြော်တွေနဲ့အဆက်တွေအစားများကြတာဟုတ်ပြီဆက်တယ်မြည်အခုလက်ရှိရဝမ်းခဏခဏကြိုက်နေပါတယ်တဲ့ဟုတ်ပြီနှလားတော်ရှိပါပြီတွေးပါတယ်မပါဘူးမပြောဘူးနော်သူကရင်းဖြည့်တော့ပါဖို့များတယ်မပါသေးဘူးဆိုတော့ပါလာနိုင်တယ်နော်ဟုတ်ပြီဝမ်းမကိုက်အောင်နဲ့ဆောင်းရံရှောင်းရံလေးကိုကျေးဇူးပြုပြီးပြောကြပေးပါတဲ့ဟုတ်ပြီပင်လုံစာပေကိုတဲ့နေတိုင်းနားထောင်ပြတာနှစ်လားရှိပါပြီဟုတ်ပြီအကျိုးရှိမှာပါဟုတ်ပြီကိုဇော်လင်းထွေးရေးဒါဘာပဲပြောပြောလေဒီအတဘိုးတို့အတတိုးတို့ဆိုတာတွေဟာအစ္ဆဒအတွင်းမှာပေါ့နော်အထူးသဖြင့်တော့အသေးလေးဖြစ်တတ်တယ်အစုပ်လေးဖြစ်တတ်တယ်အတဘိုးအတတိုးတွေဟာလေအမျိုးသမီးရေးဆိုရင်တဲ့အိမ်နဲ့တောက်ရည်ဒီဖြစ်တတ်တယ်ဒါအတွင်းမှာအပြင်းမှားလဲပဲသတိထားကြည့်ဒီခေတ်ဒီခါမှာလေလေပင်ပပတ်လေတို့ဂျိုင်းတို့မှာအတတိုးတွေနောက်တခါငါးမျက်စိကြွဲ့နှုတ်ငါးမျက်စိကြွဲ့နှုတ်မှဲ့အဲ့လိုဟာတွေဟာဘာကြောင့်ဖြစ်လဲဆိုရအကြောင်းခံကိုသိရမှာနော်ဆရာမြမတိုင်းစီးပညာကတော့အဲ့ဒါပေါ်မှာဘာမှဇဝေစွာမရှိဘူးတိကျတဲ့အဖြေတစ်ခုရှိတယ်အဲ့ဒီအပူတို့အနာတို့ဆိုတဲ့ဟာတွေဟာအကြောင်းခံကိုကြည့်အကြောင်းခံကအာကာသဓာတ်လွန်တယ်လို့ကောက်ချက်ချတယ်အဲ့ဒီအာကာသဓာတ်ဆိုတာဘုရုခေါ်တာလဲလို့မေးရင်အလုံးစုံအကျော်ဒါအိုက်ဇက်လုံးတွေတုံးကိုဒါအရာယူထားရင်ဒါကြိုက်နေတဲ့ဝင်ဟာတက်တာသွားမှာအလုံးစုံအကျော်ဆိုတာကအကျော်တဲ့မှာဒါအိမ်မှာကြော်စားတဲ့အကျော်တွေဥပမာကြက်ဥဘေးဥတောင်ပြုတ်ပြီးချက်စားမကြော်နဲ့ကြော်မိရင်လည်းပဲပြန်ချက်ငါတို့ကြက်တို့အမဲတို့စသည်ပေါ့နော်အဲ့ဒါလည်းပဲငါဆိုနှက်စားပေါင်းစားချက်စားကြော်မစားနဲ့မရှောင်သားဘူးကြော်မိပြီဇီကပိုးလို့ဝယ်လိုက်တဲ့ကြော်ထားကြော်ထားအဲ့ဒီအကြော်တိုင်းမစားနဲ့ပြန်ချက်စားအထူးသဖြင့်အချင်းလေးနဲ့တွဲတွဲချက်အလုံးစုံကြော်စားအဲ့လိုအိမ်မှာကြော်တဲ့အကြော်တွေမဟုတ်ဘူးအပြင်မှာ ready made အကြော်တွေ ready made အကြော်တွေနော်ကျမ်းပူလို့ခေါ်မယ်ဆရာတင်းနဲ့အာလူကျော်တို့ငမုတ်ကျော်တို့မျိုးစုံပဲမျိုးစုံပဲအကျော်တွေပက်ကင်တုတ်တွေအဲ့ဒီအကျော်လည်းမရအောင်နော်ဒါဖြစ်ရင်အိမ်ကျော်လည်းမရဘူးအဲ့လိုပက်ကင်တုတ်လည်းမရအောင်ဆိုစိုက်မှသွားစားမယ်ဒါဥမာယောက်ျားလေးတဘာဝမို့လို့မနေ့မိုးလင်းတယ်ဤကြွေးစမူစာဘရားကျော်စိုင်းကျော်တွေနော်ဥမာထမင်းကျော်စေကျဲဥမှုကျော်အိုးလေးဖုံးလိုက်သေးတယ်အဲ့လိုအစာတွေဟာတားနှင်းတကွတားပတ်ဝန်းကျင်မှာအဲ့ဒီနေလာများလာတားကြည့်လိုက်အဲ့ဒီအကျော်တွေဟာသိပ်ဆိုးတယ်သားဒါတစ်ချက်အခုဆရာကြီးပြောတာဒီလိုအတဘိုးတို့အတတိုးတို့ဖြစ်တယ်ဝင်းကြိုက်တယ်နောက်ထပ်ဒါသွေးပါတယ်မပါဘူးပြောဘူးထဲ့မပြောဘူးမပါသေးဘူးဆိုတော့မှဒိုင်းထားရင်နောက်သွေးပါလိုက်လာမှာသွေးပါပါလာနိုင်တယ်အဲ့ဒီအတွက်အလုံးစုံကမပြီးသေးဘူးထပ်ပြောဦးမယ်နော်သားနောက်ထပ်တစ်ခုကတော့အဲအလုံးစုံဆွဲနေရမှာစိုင်းကျော်ခုနပြောတဲ့အိမ်ကျော် ready made အကျော်နော်ဒါအဲ့ဒီအကျော်ပြင်ပါဇက်ကအကျော်စားပြီးတကယ်ဆိုတာဝန်းကျင်တာလုပ်ငန်းခွင်မှာတာအလုံးလုံးနေနေသတိထားကြည့်ညှော်နဲ့ထိဆက်မှုများတယ်ဆိုရင်အဲ့ဒါလေအာဃာတပဲဒါရဲ့အလုံးစုံထဲမှာအဲ့ဒါပါတယ်ဆရာကြီးတာအဲ့ဒါတွေလည်းမစားဘူးညော်လည်းမရှိဘူးဆရာကြီးဆိုရင်တော့မှစီးပညာအရာမျက်လုံးကနေပြီးတော့အယောင်ဆုံးနေ ਉ ဥပမာတယ်လီဖုန်းကိုလိုအပ်တဲ့အတိုင်းဒါတဲ့ပို့ပြီးတော့ကြည့်နေမယ်ဆိုတော့ဒါမှမဟုတ်အိမ်မှာ LED မီကဲတို့အလှဆင်မီတွေဆင်ထားတယ်ဆိုတော့သို့မဟုတ်အကြောင်းအလျော်စွာ disco light လို့ဆူရှားတဲ့အယောင်တွေကြည့်ရတယ်ဆိုတော့ဥပမာအယောင်တစ်မျိုးတည်းကသူ့အသင့်မိုးထားလို့အယောင်တွေပြန်နေတာမျိုးမှန်ကိုနေထုတ်ပြန်လာတဲ့အလင်းမျိုးအဲ့ဒါတွေဟာတိတ်မွေးလို့ပြောနေတာတော့ဒါအဲ့လိုဟာတွေတစ်ခုခုမိနေပြီဆိုရင်တစ်ခုမဟုတ်နှစ်ခုမိပြီဆိုတော့အဲ့ဒီဒါအစာရင်နဲ့ဥလန်းချောင်းနဲ့မဟုတ်တော့ဘူးတော်ကြကြဥလန်းချောင်းနဲ့ဥမာကြီးဥမာကြီးနဲ့စအိုဝအထီအောင်ဒီတို့အကျိတ်တွေဟာ
အများကြီးပေါ်လာနိုင်တယ်အဲ့တော့တစ်ချက်သားမှတ်ပြီးဖို့ကောင်းပြီနော်အလုံးစုံအကျော်ရှောင်းမှာတာအဲ့ဒီအကျော်ကိုနိုင်တာဘယ်သူလဲလို့သိရမယ်အဲ့ဒီအကျော်ကိုနိုင်တာအချင်းနဲ့အခါနှစ်ခုဟာအကျော်ကိုနိုင်တယ်အဲ့ဒီအချင်းအခါဆိုတဲ့နေရာမှာစနစ်နဲ့စားမယ်ဆိုရင်ဒါဝင်မလီရဲ့တော့ပေါ့နော်စနစ်နဲ့စားရင်မနေ့ကိုအခါညအချင်းမနေ့ကိုအခါညအချင်းအဲ့ဒါလေးကိုနော်ဒီခါလေးတက်ဆုံရွက်ဆုံပေါ့ဒါရယ်ဆရာကြီးကခုနတော့ကတော့လည်းအလုံးစုံလို့ပြောတယ်အခုကတက်ဆုံရွက်ဆုံပြောပြမိလို့မထင်နဲ့တက်ဆုံရွက်ဆုံစားအခါနဲ့ပတ်သက်လာရင်အခါကအပွင့်အခါအရွက်အခါအတီးအခါအညွန့်အခါအားလုံးရတယ်အဲ့ဒီအခါလေးတွေကိုဟင်းဂျူသို့မဟုတ်ပြုတ်၍သို့မဟုတ်တုတ်၍စားအချင်းဆွဲနေရမှာကိုရလွယ်တဲ့အချင်းဥပမာဒါဘာရလဲရှောက်ချူဒီကပလာဒီကျွဲကိုဒီရရင်စားဥပမာဒါတို့ဒေတာတွေမှာကင်ပလင်းရွက်ရှိလားကင်ပလင်းရွက်စားဥပမာ W ဒီရှိလား W ဒီစားညောင်ချင်မှုရှိလားညောင်ချင်မှုစားမဲ့လင်ချင်ရှိလားမဲ့လင်ချင်စားဘာမှမရှိဆိုပင်နိုင်မင်းသားကြီးပေါ့မကြီးဖြော်ရည်နဲ့ချင်းတီးဆုံချင်းဟင်မျိုးလည်းမမှန်စားမနေ့အခါညအချင်းကိုတကယ်စားမယ်လေးလားလောက်အကျော်မှန်သမျှအလုံးစုံအကျော်မှန်သမျှရက်မယ်ဆိုရင်ตาရဲ့ဝေဒနာအဓိကအစာရည်ထဲမှာဖြတ်ပြီးတာနောက်ထပ်ထပ်မပေါ်လာနိုင်တော့ဘူးအကင်းတည်သွားပါလိမ့်မယ်အခုဝင်းကြိုက်တယ်ဆိုတာလည်းပဲနောက်ထပ်သွေးမပါရုံမကကြိုက်တာပါတက်တာတော့ပါလိမ့်မယ်လို့ဆေးရကူညီလမ်းညွန်ပြောကြလိုက်ပါတယ်နော်အဲ့ဒီနှစ်ခုသာသားမှန်မှန်ဆောင်ရခြင်းအားဖြင့်ခုနတော့တက်ဆုံရွက်ဆုံလို့ပြောရတာတော့အဲ့ဒီအချင်းအခါကိုစားတဲ့အချိန်မှာအချင်းအခါရဲ့နဝင်းလို့ခေါ်တဲ့ဓာတ်ချက်ရောဒါဒီလိုဝင်းလဲကြိုက်တယ်စိတ်ကလည်းတောကရောဆိုအိတ်နိုင်မှာမဟုတ်ဘူးအိတ်ချင်တယ်ဆိုရင် तू ကအပြာရောင်နဲ့အဝါရောင်ဓာတ်ချက်ရောင်တော့ဒါခုနအသားကိုအကျော်ရှောင်းစားရောင်းဆုံးအချင်းရဲ့ချင်ချိုးရဲ့အရာသာနဝင်းရောင်ကအပြာရောင်အဲ့ဒါပကြီးဆရာပြောတာလည်းမဟုတ်ဘူးနော်ယူပပိတဲ့သိပ္ပံပြောတဲ့နီလင်ဝါစိမ့်ပြမယန်းကကောက်ထားလည်းမဟုတ်ဘူးနော်ဆရာတို့မြမတိုင်းရေးစိပညာရဲ့ဓာတ်စိပညာရချင်းချိုးရဲ့အရာသာကအပြာအခါရဲ့အရာသာကအဝါမြင်နမူနာကြည့်ရင်တလက်လှမ်းမိတော့မှာအခါရွက်ဒီအခါပွင့်ဒီကိုကြည့်ရင်အကုန်လုံးဝါနေတယ်ညာတော့မြတ်အနီတို့ခေါ်တဲ့အာဘောတက်ကြရောင်အရောင်ကအနီရောင်ကျောင်းသားအိတ်တဲ့အခါမှာအိရာတဲ့ရောက်ပြီဆိုရင်ဘာမှဝင်လေးတယ်မှမဟုတ်တာတဲ့ဒီလိုမွေးဘွားတပယ်လေးတစ်ခုစောင်းတာနော်ပထမ3ရက်ကလို့အပြာလေးဒီလိုလေးတင်ပြီးအိတ်မယ်ဒါအလုံးစုံစားခုနအချင်းစားတဲ့ချင်းချူစားတဲ့အချိန်မှာအဲ့လိုလေးအိတ်မယ်ဥမသားမှလိုက်ကရှိမယ်လိုက်ကလေးတွေပြင်းမယ်3ရက်ချင်းအောင်ဝင်မလေးချင်းအောင်ပြင်းမယ်မမျက်နှာတော့ပွားလေးပြင်းမယ်ဒါသုံးတဲ့ပစ္စည်းလေးတွေနေ့စဉ်သုံးပစ္စည်းလေးတွေမှာအဲ့ဒီအပြာနဲ့အဝါကိုသုံးမယ်ဆိုရင်ဒါအတွက်ခုနတော့တက်ဆုံရက်ဆုံပွင့်သွားတဲ့အခါမှာဒါအမှတ်မတင်အဲ့ဒီအတဘူရောခုနဝင်းကြိုက်ထားရောဟာလွယ်လင်းတကူပျောက်သွားမှာပါလို့မြမတိုင်းရင်စိပညာမကက်ပြီပဲနည်းနည်းတယ်ရည်လေးပညာဆိုတာအဲ့ဒါခေါ်တာပဲသားနော်မယုံမရှိနဲ့ကိုထွေးစမ်းကြည့်လိုက်ပါအကုန်ကြမများဘူးအပြိုင်လို့ဆရာမလို့အပိုင်လို့ပါဘသူမှအာမနာနဲ့အာပါပါဆောင်ချရာဖြင့်တားရဲ့ကျမ်းမာကြီးဒေါန်တော်မီမြူကောင်းသားတယောက်ဖြစ်လာပါလိမ့်မယ်ဖြစ်လာပါစီလို့ဆရာရဲ့မေတ္တာပို့တာပါတယ်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစီ